မင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့ M Football ဆိုဘလုံးချန်နယ်ကနေပြန်လည်ပြီးကြိုဆိုလိုက်ပါတယ်ခင်ဗျာအခုတင်ဆက်ပေးမှာကတော့ကိုသွင်းယူပြီးတဲ့နောက် Idol ဖြစ်သူရဲ့အောင်ပွဲခံပုံစံကိုထပ်တူပြုလုပ်ခဲ့တဲ့ Report ရဲ့သတင်းပါ Old Trafford ဝင်ကြီးတဲ့မှာ David Moraes ဦးဆောင်တဲ့ West Ham အသင်းကိုအနိုင်ကိုသွင်းပြီးတဲ့နောက် Marcus Rashford ကတော့ Manchester United အသင်းအတွက်အသင်းကိုတရားပြောင်းသွားခဲ့ပြီဖြစ်ပါတယ် Premier League ရဲ့ပြည်ပတ်အသင်းတွေရှုံးပွဲကြုံတွေ့နေမှုကိုအခွင့်အကောင်းယူပြီးအသုံးချဖို့အတွက်မဖြစ်မနေအနိုင်လူနေတဲ့ Man United အသင်းကတော့အင်ကွဲမှာရေငွေရေကန်းကစားသွားခဲ့ပါတယ်မာကတ်ဇော့ဖို့အနေနဲ့အသင်းအတွက်အနိုင်ကိုသွင်းပြီးတဲ့နောက် Idol ဖြစ်သူစီရော်ရန်ဒိုရဲ့အောင်ပွဲခံပုံစံတိုင်းပြုလုပ်ခဲ့ပါတယ်။ Rashford ကတော့ဖိန်းဖို့တရားဖိန်းယူနိုင်ခဲ့တဲ့ဥရောပကစားသမားတွေထဲမှာ22ယောက်မြောက်ကစားသမားဖြစ်လာခဲ့ပါတယ်။ Rashford ကတော့ဂိုးသွင်းယူပြီးတဲ့နောက်ပရိသတ်တွေဘက်ဦးတည်လာကတရားကိုလက်အမူအရာနဲ့ပုံပေါ်ပြီးအောင်ပွဲခံခဲ့ပါတယ်။ဒီလောက်ရကတော့2008ခုနှစ်မှာ Stoke အသင်းကိုဂိုးသွင်းယူပြီးတဲ့နောက်ဖိန်းဖို့တရားပြည့်သွားတဲ့ Ronaldo ရဲ့အမှတ်အသားအောင်ပွဲခံမှုတစ်ခုလည်းဖြစ်ပါတယ်။အသင်းကနေကစားသမားဖြစ်တဲ့ Gary Neville ကတော့ Rashford အနေနဲ့အောင်ပွဲခံပုံစံကိုသာပုံစံတစ်ပြုလုပ်သွားခြင်းမျိုးမဟုတ်ပဲနဲ့ရော်နယ်ဒိုရဲ့အကောင့်တိုက်သိယူနေကြပုံစံကိုပါလှုပ်ဆောင်ပြသွားခဲ့တယ်လို့ဆိုပါတယ်။ရော်ဖို့အနေနဲ့လာမယ့်ကမ္ဘာဖလားပြိုင်ပွဲအတွက်ပါဝင်ကစားပေးဖို့ညီမန်းထားပြီးလက်ရှိဘောလုံးရာသီမှာတော့အသင်းကို9ခုဂိုးပန်တိမှု3ချိန်နဲ့အခြေဆန်းကောင်းတွေပြသသလိုအင်္ဂလန်ဒီပြဆော့ကိတ်ကိုသဘောကျအောင်စမ်းဆောင်ပြထားနိုင်ခဲ့တာဖြစ်ပါတယ်။ဟုတ်ကဲ့ပါအကြောင်းအရာလေးကတော့ဒီလောက်ပါပဲ။နားဆင်ရတာအစီအပြေဆိုတော့ကျွန်တော်တို့ရဲ့ M Football ဆိုဘောလုံးချန်နယ်လေးကို Like and Subscribe လုပ်ထားပြီးပါအောင်။ဖိနားက Notify Bell လို့လည်းတက်ပြီးထားပါဦးခင်ဗျ။အားလုံးကိုအထူးပဲကျေးဇူးတင်ပါတယ်။